ယောဂီများနမောတတ္တသုံးချိန်ရွတ်ဆိုပြီးညညာဖြဖြဖျားရှိခိုးကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယသေမျက်နှာမြတ်တတ္တဘယာကင်းပါစေကိုယ်စိတ်နှဝချမ်းသာရလူတပြည့်ပါစေအကောင်းကိုလည်းအာယုန်တွင်မြင်နိုင်ကြပါစေသံပင်အစာဝဋ္ဌာတာရှုကြဆုံးအညီဆက်ဆုပ်ယုံပွဲဤကိုယ်ဝဲမတွေ့တဲ့နောက်ပြီးငါနဲ့ရွယ်တူငါအောက်လူကြည်သူသေးကြများလာပြီထိုသူတို့နဲ့ငါတို့လည်းမလွဲသေးရမည်ခဏမစဲအိုစမြဲတို့လည်းသေးပဲနီးကြပြီမြတ်စွာဘုရားဘုရားတပည့်တော်တို့ဤဥခေါင်းထက်၌ကျောင်းတော်မှာဖြင့်တည်သုံးတော်မူပါအရှင်ဘုရားအနန္တအနန္တ၅ပါးတို့နှင့်တကွအရိယာသူတော်ကောင်းတို့၏အပေါ်၌ဘုရားတပည့်တော်တို့သည်ကာယကမှုဝစီကမှုမနောကမှုကျူးလွန်မိခဲ့သောထိုအပြစ်တို့ကိုခွင့်လွှတ်တော်မူပါအရှင်ဘုရားဘုရားတပည့်တော်တို့၏အပေါ်၌ကာယကမှုဝစီကမှုမနောကမှုကျူးလွန်မိခဲ့သောထိုအပြစ်တို့ကိုဘုရားတပည့်တော်တို့ကခွင့်လွှတ်ပါသည်အရှင်ဘုရားမြတ်စွာဘုရားဘုရားတပည့်တော်တို့သည်ယခုတရားအထုတ်ဆဲအခါ၌နိဗ္ဗာန်ကိုရည်မှန်း၍ခန္ဓာ၅ပါးယုံနာတရားကိုမြတ်စွာဘုရားနှင့်တကွဆရာသခင်အရှင်သူမြတ်တော်အားဆွန့်လှူထားပါ၏အရှင်ဘုရားခန္ဓာ၅ပါးယုံနာတရားသုဒ္ဓရသောအကြောင်းကြောင့်အရှင်ဘုရားတို့သိတော်မူအပ်သောတရားထုတရားမြတ်ကိုရှင်မြင့်ပေးသနာတော်မူပါအရှင်ဘုရားတရားဤအလိုတော်ကြတရားဤအလိုတော်ကြသံဃာတော်ဤအလိုတော်ကြယခုအချိန်အခါမှစ၍ကျင့်ကြံကြိုးကိုဝါများအထုပ်ပါမည်ရှင်ဘုရားတရားထိုင်တဲ့နည်းရယ်တရားအထုပ်ပုံအထုပ်နည်းများကိုပြောပြီးတော့ပြေးပါမယ်အခုလိုတရားထိုင်ကြတော့မယ်ဆိုတော့တရားထိုင်ကြမဲ့ယောဂီသူတော်စင်တွေဟာနေရာဌာနကိုလည်းဘုရားညွှန်ကြားပြီးတော့ကြားထားတာရှိပါတယ်ဣဒဘိက္ခုယေဘိက္ခုအရိညကတောဝါရုက္ခမူလကတောဝါတုံညာဂါရကတောဝါဘိက္ခုယဟန်တို့ဣဒအင်္ဂါဘုရားသာသနာတော်၌ဘိက္ခုကံမယာဘေးမျှော်တွေးကြောက်တတ်ဘိက္ခုမြတ်သည်
အရိညာကတော့ဝါတော့အရတုကပ်၍ကပ်ပြီးဖြစ်၍၎င်းရုခမူလကတော့ဝါသစ်ပင်အရတုကပ်ပြီးဖြစ်၍၎င်းပုညာကာရကတော့ဝါစိတ်ငြိမ်ရာအရတုကပ်ပြီးဖြစ်၍၎င်းအရိညာကတော့ဝါတော့အရမှဖြစ်စေရုခမူလကတော့ဝါသစ်ပင်ရင်းမှဖြစ်စေပုညာကာရကတော့ဝါယခုလိုစိတ်ငြိမ်တဲ့နေရာမျိုးမှာဖြစ်စေတရားအထုတဲ့ယောဂီများနေရာရွေးဖို့နေရာကိုမြတ်စွာဘုရားညွှန်ကြားတာဖြစ်ပါတယ်ဒါကတရားအထုရမယ့်နေရာဖြစ်ပါတယ်ထိုင်ပုံထိုင်နည်းကတော့နိတိတတိတန်လင်္ကံအာဘုစိတ်တောဥဇုံကာယံပဏိဒါယဒါထိုင်နည်းပဲဖြစ်ပါတယ်တန်လင်္ကံထဲဝယ်ဖွဲ့ခွေထဲဝယ်ပန်းလင်ကိုအာဘုစိတ်တောဖွဲ့ခွေ၍ပန်းလင်္ကံအာဘုစိတ်တောတင်ပလင်ခွေ၍အဲတော့ထိုင်တဲ့ယောဂီများတင်ပလင်ခွေပြီးတော့ထိုင်ရမှာဖြစ်ပါတယ်အဲတော့အမျိုးသားယောဂီများအနေနဲ့တင်ပလင်ခွေပြီးတော့ထိုင်မှာအမျိုးသမီးယောဂီများအနေနဲ့တင်ပလင်ခွေ၍ဖြစ်စေကျုံကျုံထိုင်၍ဖြစ်စေကြိတ်တယ်လို့ထိုင်နိုင်ပါတယ်အဲဒီလိုထိုင်တဲ့အခါမှာတင်ပလင်ခွေတဲ့အခါမှာလည်းပဲခြေထောက်ကိုချဲပြီးတော့မှဖြစ်စေထပ်ပြီးတော့မှဖြစ်စေထိုင်နိုင်ပါတယ်ထိုင်တဲ့အခါမှာလည်းပဲပဲပဲတင်ပါညာပဲတင်ပါခိုးလူခုလူအခုအခါမရှိစေနဲ့ခိုးလူခုလူရှိနေရင်ပြန်ပြီးတော့ပြင်လိုက်ပါနောက်တစ်ခုကမိမိတို့ရဲ့လက်ကိုလည်းပဲပဲလက်ကိုပဲပဲတူးပေါ်မှာမှောက်ပြီးတော့ပဲထားဆံပြီးတော့ပဲထားညာဘက်လက်ကိုညာဘက်တူးပေါ်မှာမှောက်ပြီးတော့ပဲထားဆံပြီးတော့ပဲထားတင်ပလင်ခွေနေတဲ့အပေါ်မှာပဲလက်ကအောက်ညာလက်ကအထက်ထားပြီးတော့ထပ်ပြီးတော့ပဲထားညီတူညတူထားပါဒါတပိုင်းမှာပန်းလင်ကအဘုစိတ်တော်နောက်တစ်ပိုင်းကဥဇုံကာယံပဏိဒါယကာယံအထက်ပိုင်းဖြစ်တဲ့ကိုယ်ကိုဥဇုံဖြောင်းပဏိဒါယထား၍အထက်ပိုင်းကိုယ်ဖြောင်းထားပါအမြတ်စွာဘုရားကိုယ်တော်တင်ရဲ့ရွှေနှုတ်တော်ကထုတ်ဖော်ပြီးတော့ဟောပြတာဖြစ်ပါတယ်အဲဒါအထက်ပိုင်းကိုယ်ဖြောင်းထားဆိုတဲ့နေရာမှာယောဂီတို့ရဲ့ကိုယ်ကိုပဲပဲလည်းမဆောင်စေနဲ့ညာဘက်လည်းမဆောင်စေနဲ့ကြောကြီးစပြီးတော့လည်းမနေစေနဲ့ရှေ့ကိုဖိကြီးဝတ်ပြီးတော့လည်းမနေစေနဲ့ကြောဆိုင်ရင်ကြောတောင်းလာမယ်ဖိဝတ်နေရင်ဖိအောင်လာမယ်အဲဒါကြောင့်ဖြောင်းထားပါထို့အတူပဲမိမိတို့ရဲ့ဥခေါင်းကိုလည်းပဲပဲလည်းမဆောင်စေနဲ့ညာဘက်လည်းမဆောင်စေနဲ့တင်မော့ထောင်ပြီးတော့လည်းမနေစေနဲ့ငုံလွန်အားကြီးအောင်လည်းမဖြစ်စေနဲ့ဖြောင်းမစ္စည်းမပฏิပဒါကြောင့်အတာငိုက်စိတ်လေးထားပါအဲလိုအထက်ပိုင်းဖြစ်တဲ့ကိုပြုကျင်လို့ပြီးသွားတော့မျက်စိမှတ်ရပါမယ်တရားအထုတဲ့ပုဂ္ဂိုလ်တွေကမျက်စိမှတ်ရပါမယ်မှိတ်တဲ့အခါမှာရှေ့မှာတစ်ခုခုမြင်ပြီးတော့နေအောင်ပွင့်နေအောင်လည်းမမှိတ်ကြနဲ့မှောင်ကြီးမဲဖြစ်တော့အတင်းလည်းမှိတ်ပြီးတော့မထားကြပါနဲ့အိပ်ကြော်တဲ့အခါမှာသူ့အလိုအလျောက်အသားလေးမှိတ်ထားတယ်လို့မှိတ်ထားပါဒါကနိတိတတိပန်းလင်္ကံအာဘုစိတ်တောဥဇုံကာယံပဏိဒါယဆိုတဲ့မြတ်စွာဘုရားဟောကြားတော်မူတဲ့ပါဠိတော်နဲ့အညီထိုင်ခြင်းပဲဖြစ်ပါတယ်အဲလိုထိုင်တဲ့ကိစ္စပြီးတော့အထုပ်ပုံအထုံနည်းကိုမြတ်စွာဘုရားမြင်ကြပါတယ်ပရိမုခံတတိဥပတ္ထပေတောပရိမုခံနာပြီးဖြားမှာထွက်နေဝင်နေတဲ့ထွက်သဘောဝင်သဘောထွက်သဘောဝင်သဘောလို့အပြောခံရတဲ့တွန်းနေခံနေတဲ့သဘောလေးရှိပါတယ်ထွက်နေဝင်နေတဲ့သဘောလေးရှိပါတယ်ပရိမုခံစာလို့ပြောတော့အာနာပါနလို့ခေါ်ပါတယ်ပရိမုခံအာနာပါနထွက်သဘောဝင်သဘောဆိုတဲ့နာတိဝမှာသင်္နေရှားကြီးပေါ်လာတဲ့ဖြစ်လာတဲ့
ထွက်နေဝင်နေတဲ့သဘောဆိုတဲ့ကမ္မထာအာယုံတို့ရှေ့ရှုတတိန်တတိကိုအမှားရမှုအောင်းမေမှုဆိုတဲ့တတိကိုဥပတ္တပတ္တောဖြစ်စေဝါတတိန်ဥပတ္တပတ္တောတတိကိုထက်သဘောဝင်သဘောအပေါ်မှာမြဲမြဲကြီးကတ်ထား၍ကတ်ထားပါလို့မြတ်စွာဘုရားဟောတာဖြစ်ပါတယ်။အဲဒါယောဂီများနာပြီးကြမှာထွက်နေဝင်နေတဲ့ထွက်သဘောဝင်သဘောထွက်သဘောဝင်သဘောလေးရှိနေပါတယ်။အထင်ရှားရှိနေပါတယ်။အဲဒီထွက်သဘောဝင်သဘောအပေါ်မှာတတိကိုမြဲမြဲကတ်ထားပါ။ဒါမြတ်စွာဘုရားဟောတဲ့ပရိမုခံတတိဥပတ္တပတ္တောဆိုတာဒါဖြစ်ပါတယ်။အဲ့တော့ထွက်တိုင်းသိပါစေဝင်တိုင်းသိပါစေထွက်သဘောဝင်သဘောတွေကအမှန်ရှိနေပါတယ်ရှိရတဲ့နဲ့ယောဂီမသိတာမမြင်တာဒီဘာကြောင့်လဲတတိမရှိလို့အဲ့ဒါကြောင့်မြတ်စွာဘုရားလည်းတတိဥပတ္တပတ္တောတတိကိုကတ်ထားပါတတိကိုကတ်ထားပါလို့မြတ်စွာဘုရားဟောတာဖြစ်ပါအဲ့တော့တတိကိုလည်းကတ်ထားပြီးတော့ထွက်တိုင်းသိပါစေဝင်တိုင်းသိပါစေထွက်သည်ဝင်သည်ထွက်သည်ဝင်သည်ဒါကယောဂီကျူးစာအထောက်အမှာဖြစ်ပါတယ်ဒါကမြတ်စွာဘုရားဟောတဲ့ထိုင်နည်းပါနောက်တစ်ဆင့်ကလည်းပဲအထုဘုံအထုနည်းကသောတတောဝအတ္တတတိတတောဝပတ္တတတိသောထုယောဂီပုဂ္ဂိုလ်သည်တတောဝတတိရှိသည်ဖြစ်ရတာလင်ဝါတတိထားရတာလင်အတ္တတတိထွက်တဲ့ကိုဖြစ်စေ၏တတောဝတတိထားရတာလင်ပတ္တတတိဝင်တဲ့ကိုဖြစ်စေ၏မတိဘဲနဲ့မဝင်ပါစေနဲ့မတိဘဲနဲ့မထွက်ပါစေနဲ့ဒါအခြေခံမှာတရားအထုတဲ့ပုဂ္ဂိုလ်ကမ္မထာအလို့အထုတဲ့ပုဂ္ဂိုလ်တွေရဲ့အခြေခံအလုပ်ပဲဖြစ်ပါတယ်ထွက်သည်ဝင်သည်ထွက်သည်ဝင်သည်ထွက်တိုင်းသိပါစေဝင်တိုင်းသိပါစေဒါပဲယောဂီလုပ်နေပါမိမိတို့ရဲ့စိတ်အာရုံပြန်လွင်သွားရင်ပြန်ပြီးတော့ထိတ်မှာတတိကိုပြန်ပြီးတော့ကတ်ထားပါတတိလက်လက်သွားတယ်ဘာကြောင့်လဲဝိရိယနည်းလို့ဖြစ်တတ်တယ်ဝိရိယကိုစိတ်ပေးပါအထုံမှုကိုပြုပေးပါအဲလိုတတိထားဝိရိယစိတ်ပြီးတော့မှညာနဲ့စောင့်ကြည့်ပါထွက်သဘောဝင်သဘောတွေကအမြဲတမ်းထွက်နေဝင်နေပါထွက်လို့ဆုံးရင်ဝင်လို့ဆုံးရင်ထွက်အမြဲတမ်းထွက်နေဝင်နေတဲ့သဘောရှိပါတယ်အဲဒီထွက်သဘောဝင်သဘောလေးပေါ်မှာပဲတတိမြဲမြဲကတ်ထားရင်ယောဂီအလုတ်ကမြတ်စွာဘုရားဟောတဲ့ပါဠိတော်မူနဲ့လည်းကြိတ်ပါတယ်အဲဒါကြောင့်ထွက်တိုင်းသိအောင်ဝင်တိုင်းသိအောင်ဒါကယောဂီကြိုးစားလုပ်နေပါအထုဇပုဂ္ဂိုလ်များအနေနဲ့မိမိတို့စိတ်အာရုံဟာထွက်ပြီးတော့ပြန်ပြီးတော့လွန်းပြီးတော့သွားတတ်ပါပြန်ထိမ့်ပါပြန်ပြီးတော့ကြိုးစားပါပြန်ပြီးတော့အထုပါအဲလိုထွက်တိုင်းဒီဝင်တိုင်းဒီထွက်တိုင်းဒီဝင်တိုင်းဒီပြီးတော့မိမိတို့စိတ်အာရုံနဲ့ငြိမ်ပြီးတော့တည်လာပြီဆိုရင်ထွက်သည်ဝင်သည်ထွက်သည်ကဝင်သည်ကနေပြီးတော့မှနာသည်ဖြားတဏှာရာမှာဖြစ်စေနာသည်ဝရဲ့ခွားဆုံးအရင်တဏှာရာမှာဖြစ်စေထိနေတဲ့သဘောလေးရှိပါယောဂီတမာရီအားရှိလာတဲ့နဲ့အမျှဖက်ပြီးဝင်ပြီးကနေပြီးတော့ထီတီကိုယောဂီတက်လာမှဖြစ်ပါတယ်ပြောင်းလာမှဖြစ်ပါတယ်ပြောင်းပြီးတော့သိပါထွက်တဲ့အခါမှာလည်းထီပြီးတော့ထွက်နေပါတယ်ဝင်တဲ့အခါမှာလည်းထီပြီးတော့မှပဲဝင်နေပါတယ်ဝင်လို့ထီရင်လည်းသိပါစေထွက်လို့ထီရင်လည်းသိပါစေအဲဒီထိနေတဲ့အပေါ်လေးမှာ
တတိကိုမြဲမြဲကတ်ထားပါထိထိနေတဲ့အပေါ်လေးမှာပဲတတိကိုမြဲမြဲကတ်ထားပြီးတော့အထုပ်ပါထိတဲ့သဘောလေးအမှန်ရှိနေပါအဲဒီထိတိုင်းဒီအောင်ယောဂီတကယ်တမ်းကြိုးစားအထုပ်နေတာဒီဘာတရားလဲအဲဒီလိုထိတဲ့နေရာလေးပေါ်မှာမတိတိအောင်ယောဂီတကယ်တမ်းကြိုးစားအထုပ်နေတာသမ္မာဝါယာမဖြစ်ပါတယ်သမ္မာဝါယာမဖြစ်ပါတယ်အဲလိုထိနေတဲ့အပေါ်မှာယောဂီမတိတိအောင်ကြိုးစားပါအထုပ်ပါအဲဒီထိနေတဲ့အပေါ်လေးမှာပဲတတိကိုမြဲမြဲကြီးကတ်ထားနိုင်ရင်သမ္မာတတိဖြစ်မှာဖြစ်ပါတယ်အဲလိုသမ္မာတတိအကပ်မှရင်ထိနေတဲ့အပေါ်လေးပေါ်မှာတီးပြီးတော့ငြိမ်ပြီးတော့သိလာတဲ့သမ္မာသမာဓိဖြစ်လာမှာဖြစ်ပါတယ်အဲတော့ဒီထိတဲ့သဘောတစ်ခုထဲမှာပဲမြတ်စွာဘုရားဟောတဲ့မဂ်ကင်၃ပါးအထင်ရှားပြည့်စုံလာမှာဖြစ်ပါတယ်အဲတော့ထိနေတဲ့အပေါ်မှာတတိကိုမြဲမြဲကတ်ထားပါတတိအကပ်မှရင်သမ္မာတတိဖြစ်လာမယ်တတိမပြရအောင်တတိမလက်ရအောင်လုံးလာပြုတ်ပေးပါအဲ့ဒီလိုလုံးလာပြုတ်ပြီးတော့အထုနေတာကတော့သမ္မာဝါယာမဖြစ်ပါတယ်အထုမှုမမှန်ရင်တော့သမ္မာဝါယာမမဖြစ်ဘဲနဲ့မိစ္ဆာဝါယာမဖြစ်တော့မှဖြစ်ပါတယ်တတိကလည်းပဲထိနေတဲ့အပေါ်မှာသာလျှင်တတိမကပ်ပဲနဲ့ထိတဲ့နေရာမှာတပါးတခြားမရှိတဲ့နေရာမှာသွားပြီးတော့တတိကရင်တော့ယောဂီရဲ့တတိဟာသမ္မာတတိမဖြစ်ဘဲနဲ့မိစ္ဆာတတိဖြစ်သွားမှာဖြစ်ပါတယ်အဲလိုသမ္မာတတိသမ္မာဝါယာမမဖြစ်ရင်သမ္မာသမာဓိလည်းယောဂီမဖြစ်နိုင်ပါဘူးအဲဒါကြောင့်သမ္မာသမာဓိဖြစ်အောင်ဒီသမ္မာတတိအကပ်မှန်ရမယ်သမ္မာသမာဓိဖြစ်အောင်သမ္မာတတိအကပ်မှန်ရမယ်သမ္မာဝါယာမအထုမှုမှန်ရမယ်အဲဒါကြောင့်ယောဂီကြိုးစားပါရှိတဲ့တရားကိုယောဂီသိအောင်အထုရတာပါမရှိတာကိုရှားပြီးတော့အထုနေရတာမဟုတ်ပါဘူးထွက်ရင်လည်းထိနေပါတယ်ဝင်ရင်လည်းထိနေပါတယ်အဲ့ဒီထိနေတာလေးကိုယောဂီတတိမြဲမြဲကတ်ထားပါဝိရိယစိတ်ပါအဲ့ဒီထိတဲ့သဘောတစ်ခုလေးမှာပဲအာယုံငြိမ်းပြီးတော့တီးလာရင်ဒါသမ္မာသမာဓိဖြစ်မှာအဲဒါကြောင့်မြတ်စွာဘုရားလည်းပဲမဂ်ကင်၈ပါးထဲမှာသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဆိုပြီးတော့သမာဓိမဂ်ကင်၃ပါးကိုအထင်ရှားဟောတာဖြစ်ပါတယ်ဘုရားဟောလို့ဆရာသမားတွေကပြောလို့နာလို့ကြားလို့သိရတဲ့ယောဂီရဲ့အသိဟာသင်သည်ဖြစ်ပါတယ်မြင်သည်မဟုတ်ပါအဲ့ဒီလိုသူတစ်ပါးပြောလို့သိရတဲ့သင်သည်မှတစ်ဆင့်မိမိကိုယ်ပိုင်ဉာဏ်ဖြင့်မြင်ပြီးတော့သိရတဲ့အသိမျိုးဖြစ်အောင်ကြိုးစားပါအထုတ်ပါတကယ်တမ်းရှိနေပါတယ်ထိနေတဲ့သဘောလေးမှာတတိကိုမြဲမြဲကတ်ထားလုံးလာကိုပြုပေးပါအဲ့ဒါလိုတတိထားဝိရိယစိတ်ပြီးတော့ဝိရိယဆိုတာတခြားမဟုတ်ပါဘူးသမ္မာဝါယာမပါအဲ့ဒါတတိထားဝိရိယစိတ်ပြီးတော့မိမိတို့ဉာဏ်ဖြင့်မသိသိအောင်ကြည့်လိုက်တဲ့အခါကျတော့ထိနေတဲ့သဘောလေးအမှန်ရှိတဲ့အပေါ်မှာမိမိတို့ရဲ့စိတ်အာရုံတွေငြိမ်ပြီးတော့
တီတိလာမှာဖြစ်ပါတယ်အဲ့ဒါကိုမြတ်စွာဘုရားမဟာတတိပဋ္ဌာနာတုတ်ပါဠိတော်အရပြောရရင်သမ္မာသမာဓိဖြစ်ပါတယ်သမ္မာသမာဓိဆိုတာဘယ်လိုလဲကတမောသပိက္ခွေသမ္မာသမာဓိဣဒဘိက္ခွေဘိက္ခုဘိက္ခွေစေတတို့ဣဒအင်္ဂါဖျားတောင်းလာတော့ ਨੇ ဘိက္ခုဟံတိဝိဝိစေဝကာမေဟိကာမဝတ္ထုအစုစုတို့မှာဝိဝိစေဝကင်းဆက်၍သာလျှင်အဲ့တော့ကာမဆိုတာလည်းပဲဝတ္ထုကာမကိလေသာကာမနှမျိုးရှိပါတယ်ယူပတတ္တကန္တာရတဖုတ္တပဆိုတာကဝတ္ထုကာမတွေဖြစ်ပါတယ်ထို့အပေါ်မှာသာယာတတ်မဲ့နှစ်သက်နေတာကကိလေသာကာမဖြစ်ပါတယ်အဲ့ဒီကိလေသာတို့မှလည်းကင်းဆက်ရမယ်ဓမ္မတိအလိုအထုတဲ့ပုဂ္ဂိုလ်မှသူကိလေသာတို့မှလည်းကင်းဆက်ရမယ်ဝိဝိစေဝကာမေဟိနောက်တစ်ခုကဝိဝိစေဝအကုသလေဟိဓမ္မေဟိအကုသလေဟိဓမ္မေအကုသိုလ်တရားတို့မှဝိဝိစေဝကင်းဆက်၍သာလျှင်အကုသိုလ်တရားဆိုတာဘာလဲလောဘဒေါသမောဟမာနဒိဋ္ဌိဒီတရားတွေအကုသိုလ်တရားတွေပါအခုလိုတမာတိအလုပ်ကိုအထုံးမဲ့ယောဂီတွေဟာဝတ္ထုကာမကိလေသာကာမတို့မှလည်းကင်းရမယ်ဒေါသမောဟမာနဒိဋ္ဌိဆိုတဲ့အကုသိုလ်တရားတွေမှလည်းပဲကင်းရမယ်မိမိစိတ်ထဲမှာကင်းနေရမယ်ယောဂီရဲ့စိတ်ဟာဒီကာမဝတ္ထုတွေကိုလိုချင်တတ်မဲ့နှစ်သက်နေတဲ့လောဘစိတ်ဖြစ်ရင်လည်းပဲတမာတိဖြစ်မှာမဟုတ်ပါစိတ်ထဲကအလိုမကျမနှစ်သက်မသားရသဘောမကျတာရှိရင်လည်းပဲယောဂီတမာတိဖြစ်မည်မဟုတ်ပါအဲဒါကြောင့်ဝိဝိစေဝကာမေဟိဝိဝိသအကုသလေဓမ္မေဟိဆိုပြီးတော့မြတ်စွာဘုရားဟောကြားတာဖြစ်ပါတယ်တာဝိတကံတာဝိစာရံအဲ့ထိနေတဲ့အပေါ်မှာထိနေတဲ့ကမ္မထာအပေါ်မှာမိမိတို့စိတ်အာရုံကိုတင်ပေးတာကဝိတ္တလို့ခေါ်ပါတယ်စာလို့အဲ့လိုဝိတ္တတင်ပေးတဲ့အာယုံအပေါ်မှာအဖန်ဖန်အထထထိတိုင်းသိအောင်ညံဖြင့်သုံးသပ်နေတာကဝိစာရခေါ်ပါတယ်စာအင်္ဂါတရားတွေဖြစ်ပါတယ်ထိနေတဲ့အပေါ်မှာဝိတ္တကတင်ပေးတယ်အာယုံကိုတင်ပေးတယ်သူတင်ပေးတဲ့အပေါ်မှာညံဖြင့်သုံးသပ်နေတာကဝိစာရဖြစ်ပါတယ်လိုဝိတ္တဝိစာရဖြင့်စင်ကြင်သုံးသပ်နေတဲ့ယောဂီတွေမှာဝိဝေကဇံပိတိဒုက္ခံဝိဝေကဇံနိဝရတရားတို့မှကင်းစိတ်ခြင်းကြောင့်ဖြစ်သောနိဝရဏတရားဆိုတာကာမေသန္တာလောဘဗျာပါဒဒေါသကာမေသန္တာနိဝရဏဗျာပါဒနိဝရဏထိနာမိတ်တစိတ်ရဲ့မခံခြင်းစေတသိက်တို့ရဲ့မခံခြင်းဆိုတဲ့ထိုင်မှိန်းတယ်တွေ့ဝေတယ်ငိုက်မိတယ်ဆိုတဲ့ဒီတရားတွေမှကင်းရမှာဖြစ်ပါတယ်ဥဒိစ္စစိတ်ရဲ့တန်လမှုကုက္ကုစပူပန်မှုဥဒိစ္စကုက္ကုစနိဝရဏဝိသိကိစ္စနိဝရဏတို့အထုံနေတာဟုတ်မဟုတ်ရဲ့လားမှန်ရလားစသည်ဖြင့်အဲ့လိုဝိသိကိစ္စဆိုတဲ့တရားတွေကလည်းနိဝရဏဖြစ်ပါတယ်အဲ့ဒီတရားတွေမှယောဂီမှာကင်းပြီးတော့ထိုတရားတွေမှာကင်းခြင်းကြောင့်ဝိတ္တဝိစာရဖြင့်အဖန်ဖန်သုံးသပ်ဖန်များတော့ထိုနိဝရဏတရားတွေကင်းတဲ့အခါကျတော့ဘာဖြစ်လာမလဲပီတိစိတ်တိုင်းလေးများဖြန်းကနေငြိမ်ကနေအေးကနေနဲ့အဲ့လိုပီတိဒီလည်းဖြစ်လာတတ်ပါတယ်အဲ့လိုပီတိတွေဖြစ်ပါများတော့ဘာဖြစ်မလဲဒုက္ခကိုယ်ရဲ့စိတ်တွေငြိမ်အေးချမ်းသာပြီးတော့လည်းဖြစ်တတ်ပါတယ်တကယ်တော့အထုကြည့်ပါတကယ်လုပ်ကြည့်ပါအဲ့လိုပီတိဒုက္ခတွေဖြစ်ပါများလာတော့ကိုယ်ရဲ့စိတ်တွေငြိမ်အေးပြီးတော့ထိုထိနေတဲ့တခုတည်းသောအာယုံပေါ်မှာပဲတီးပြီးတော့သိမယ်ဆိုရင်ဧကကတာဇာအင်္ဂါ၅ပါးနဲ့ပြည့်စုံတဲ့ပထမဇံလို့စာပေကခေါ်ပါတယ်
ဒီတမာတိဟာပထမဆုံးတမာတိဟာလည်းပဲဘာတမာတိလဲတမ္မာတမာတိဒါနဲ့ဆောက်ပြဟောတာဖြစ်ပါလက်တွေ့အပြင်ယောဂီအထုတ်ကြည့်ပါလုပ်ကြည့်ပါအဲ့ဒီလိုတစ်ခုထိထိနေတဲ့အပေါ်မှာအာယုန်ငြိမ်းပြီးတော့တည်တည်လာရင်ယောဂီတမ္မာတမာတိဖြစ်ပါပြီထိုတမ္မာတမာတိကနေပြီးတော့တစ်ဆင့်တမာတိလောက်နဲ့တမာတိကနေပြီးတော့ဝိပဿနာအလုပ်ကိုအထုတ်လို့တဲ့ယောဂီမှာထိုထိထိနေတဲ့အပေါ်ထဲမှာယောဂီဘယ်လိုပြောင်းပြီးတော့ရှိရမလဲထိတဲ့အစထိတဲ့လေထိတဲ့အဆုံးသုံးပါးလုံးကိုသိအောင်ကြိုးစားအထောက်အမှာဖြစ်ပါတယ်ထိတဲ့အစလေးကဖြစ်လာတာထိတဲ့အလေတွေကတည်နေတာထိတဲ့အဆုံးလေးကပြတ်သွားတာအဲ့လိုထိတဲ့သဘောတစ်ခုတည်းကိုပဲနဲ့ထိစားထိလေထိဆုံးအစအလေအဆုံးသုံးပါးလုံးသိအောင်ကြိုးစားအထောက်ရင်ထိုထိသဘောရဲ့ဖြစ်စားဖြစ်လေဖြစ်ဆုံးကိုတော့ဥပတိပင်ခဏိကခေါ်ပါတယ်ထိုခဏိကအပေါ်မှာယောဂီငြိမ်းပြီးတော့တည်တည်လိုက်သမာဓိဖြစ်ပါတယ်အဲ့ဒီခဏိကသမာဓိဖြစ်မှဖြစ်ပါတယ်အဲ့ဒီခဏိကသမာဓိဖြစ်ရင်ယောဂီဝိပဿနာရဲ့လမ်းစာတွေ့တာဖြစ်ပါတယ်ခဏိကသမာဓိနဲ့ကင်းပြီးတော့ဝိပဿနာမဖြစ်ပါဘူးနာဟိခဏိကသမာဓိနာဝိနာဝိပဿနာတံဘောတိခဏိကသမာဓိနာခဏိကသမာဓိနဲ့ဝိနာကင်းပြီးတော့မှဝိပဿနာဒီနတ္တမောတိမဖြစ်နိုင်စာပေကပြောပါတယ်အဲ့ဒါကြောင့်ဝိပဿနာကုကျင်တဲ့ယောဂီမှာခဏိကသမာဓိဖြစ်အောင်ထိတဲ့အစလေးရထိတဲ့အလေလေးရထိတဲ့အဆုံးလေးအဲ့ဒီစလေဆုံးဖြစ်တည်ပြက်အဲ့ဒီသဘောလေးကိုသိအောင်ယောဂီကြိုးစားအထောက်ပါသုံးသပ်ကြည့်ပါဆင်ခြင်ကြည့်ပါသမာဓိကောင်းရင်ကောင်းတယ်လို့ယောဂီသိမှဖြစ်ပါတယ်အဲ့ဒါလို့သုံးသပ်လို့မိမိတို့အာရုံတွေငြိမ်ပြီးတော့အစအလေအဆုံးသုံးပါလုံးသိနိုင်ပြီမြင်နိုင်ပြီဆိုလို့ရှိရင်ထိုမှတစ်ဆင့်တက်ပြီးတော့ဒီထိနေတဲ့သဘောလေးမှာဉာဏ်ဖြင့်ထပ်ပြီးတော့သုံးသပ်ရမှာဖြစ်ပါတယ်ဆင်ခြင်ရမှာဖြစ်ပါတယ်သုံးသပ်ဆင်ခြင်ကြည့်တဲ့အခါမှာဒီထိသဘောလေးမှာဝင်တဲ့အခါမှာလည်းထိနေပါတယ်ထွက်တဲ့အခါမှာလည်းထိနေပါတယ်အဲ့ဒီဝင်လို့ထိတဲ့အထက်မှာဘာသဘောရှိတယ်လဲလို့ပန်းပွင့်လေးများနောင်ပြီးတော့ခံစားကြည့်တယ်လို့ခံစားကြည့်တဲ့အခါမှာဝင်လို့ထိတဲ့အထက်မှာအေးတဲ့သဘောလေးထွက်လို့ထိတဲ့အထက်မှာနွေးတဲ့သဘောလေးရှိနေပါတယ်ဝင်လို့ထိနွေးသဘောလေးရှိပါတယ်ထွက်လို့ထိတဲ့အထက်မှာအေးသဘောလေးရှိပါတယ်ထွက်လို့ထိတဲ့အထက်မှာနွေးသဘောလေးရှိပါတယ်အဲ့ဒီအေးသဘောနွေးသဘောလေးတွေယောဂီညာနဲ့မြင်အောင်သုံးသပ်ကြည့်ပါဆင်ခြင်ကြည့်ပါထိတဲ့အထက်မှာအမှန်ရှိနေပါတယ်သဘာဝတရားသဘောတရားဆိုတာတထင်ထင်ရှားရှားဘောဆိုတာပေါ်လာပါတယ်ဖြစ်လာပါတယ်အဲ့ဒီထိတဲ့အထက်မှာအေးသဘောလေးကပေါ်လာပါတယ်ထိတဲ့အထက်မှာနွေးသဘောလေးကပေါ်လာနေပါတယ်အဲ့ဒီဖြစ်လာတဲ့ပစ္စုပန်ပေါ်လာတဲ့ဖြစ်လာတဲ့အေးသဘောနွေးသဘောလေးကိုယောဂီညာနဲ့မြင်အောင်သုံးသပ်ကြည့်ပါမရှိနေပါတယ်အဲ့ဒီအေးသဘောနေသဘောလေးကိုယောဂီပိုင်းနေသိပြီမြင်ပြီဆိုလို့ရှိရင်ဝင်လေနဲ့ထိတဲ့အေးသဘောလေးမှာဘာတွေရှိတယ်လဲတဆင့်တက်ပြီးတော့ဆင်ခြင်ကြည့်တော့ဝင်လေနဲ့ထိတဲ့အေးသဘောလေးမှာကြားတဲ့သဘောလေးရှိနေပါတယ်ဖက်နေနဲ့ထိတဲ့နှွေးသဘောလေးထဲမှာနှုတ်တဲ့သဘောလေးရှိပါတယ်အေးထိနှွေးထိကြံထိနှုတ်ထိအဲ့ထိနေတဲ့အထက်မှာပဲနဲ့ကြမ်းတဲ့သဘောလေးနှုတ်တဲ့သဘောလေးလည်းရှိပါတယ်သဘောမျှပါဖြစ်ပါတယ်အတုံးအခဲပုံပန်းတန်တာမရှိပါပိစုပန်ပေါ်လာတဲ့ထိသဘောလေးမှာကြမ်းတဲ့သဘောလေးရှိပါတယ်
ထွက်လေနဲ့ကြည့်တဲ့အခါမှာနှွေးတဲ့နှုညံ့တဲ့သဘောလေးလည်းရှိပါတယ်ကျမ်းသဘောနှုသဘောလေးကိုလည်းပဲယောဂီထင်ထင်ရှားရှားသိအောင်သုံးသပ်ဆင်ခြင်ကြည့်ပါကျမ်းသဘောနှုသဘောလေးကိုလည်းပဲယောဂီညာနဲ့မြင်နိုင်ပြီသိနိုင်ပြီဆိုလို့ရှိရင်တစ်ဆင့်တက်ပြီးတော့ဝင်လို့ကြည့်တဲ့အထက်မှာတွန်းနေတဲ့သဘောလေးထွက်လို့ကြည့်တဲ့အထက်မှာကန်နေတဲ့သဘောလေးထိကြည့်နေတဲ့အထက်မှာလည်းတွန်းသဘောကန်သဘောလေးလည်းရှိပါလားမြင်အောင်သုံးသပ်ကြည့်ပါရှိပါတယ်အမှန်ရှိနေပါတယ်တွန်းပြီးတော့ဝင်တဲ့သဘောလေးတွန်းကန်ပြီးတော့ထွက်တဲ့သဘောလေးအဲဒီထိနေရာလေးမှာထင်ထင်ရှားရှားပေါ်နေပါတယ်သုံးသပ်ကြည့်ပါအေးတဲ့သဘောနှွေးတဲ့သဘောကိုတော့သာလူပြောရင်တေဇောကျန်တဲ့သဘောနှုတဲ့သဘောကိုတော့ပထဝီတွန်းတဲ့သဘောကန်တဲ့သဘောကိုတော့ဝါယောထိုသဘောတရားတွေရဲ့ဝင်လို့ကြည့်တဲ့အခိတ်လေးမှာစီစီလုံးလုံးပေါင်းစုတဲ့သဘောဖွဲ့စည်းတဲ့သဘောထွက်လို့ကြည့်တဲ့အထက်မှာပြဲပြီးတော့ဓမ္မယောဂီညာနဲ့သုံးသပ်ဆင်ခြင်ကြည့်လို့ယခုလိုဓာတ်သဘောတွေကိုတစ်ခုစီတစ်ခုစီယောဂီပိုင်းပိုင်းခြားခြားမြင်နိုင်ပြီဆိုလို့ရှိရင်ဓာတုပရိစ္ဆေတညာအမြင်ယောဂီရပြီဓာတုဆိုတာကဓာတ်သဘောပရိစ္ဆေတဆိုတာကပိုင်းပိုင်းခြားခြားညာဆိုတာကသိတာမြင်တာအမှန်လေးရှိနေပါတယ်ယောဂီအမှန်ရှိတဲ့တရားကိုအမှန်ညာနဲ့သိအောင်အထောက်ရတာဖြစ်ပါတယ်အဲ့ဒါလေးကိုယောဂီမပိုင်သေးရင်ပိုင်အောင်လုပ်ထိနေတဲ့အထက်မှာအေးသဘောနှွေးသဘောကြမ်းသဘောနှုသဘောတွန်းသဘောကန်သဘောဖွဲ့စည်းသဘောယူစည်းသဘောအမှန်ရှိနေပါတယ်အဲ့ဒီရှိနေတဲ့သဘောလေးကိုယောဂီတစ်ခုစီတစ်ခုစီပိုင်းခြားပြီးတော့ဓာတုပရိစ္ဆေတထိုသဘောလေးတွေပြစ္ဆုတ်ပံထိတုံးထိခိတ်လေးမှာပေါင်းစုနေတဲ့သဘောလေးကိုတော့ခန္ဓာလို့ခေါ်ပါတယ်ဘာခန္ဓာလဲပရမတ္ထခန္ဓာဖြစ်ပါတယ်ပရမတ္ထဆိုတာကသဘောမြဲတာမဖောက်ပြန်တဲ့သဘောကိုပရမတ်လို့ခေါ်ပါတယ်ဘယ်လိုမဖောက်ပြန်တာလဲအေးသဘောနှွေးသဘောဟာလည်းပဲအေးသဘောနှွေးသဘောပဲမိမိသဘောမိမိဆောင်းပြီးတော့ဖြစ်တတ်သောကြောင့်ဓာတ်လို့ခေါ်ပါတယ်သဘောမြဲလို့ပရမတ်လို့ခေါ်ပါတယ်ကျမ်းသဘောနှုသဘောဟာလည်းပဲမိမိသဘောမိမိဆောင်းပြီးတော့ကျမ်းသဘောနှုသဘောမြဲလို့ပရမတ်လို့ခေါ်ပါတယ်တွန်းသဘောကံသဘောဟာလည်းပဲမိမိသဘောမိမိမြဲလို့ပရမတ်လို့ခေါ်ပါတယ်ဖွဲ့စည်းသဘောယူစည်းသဘောဟာလည်းမိမိသဘောမိမိမြဲလို့ပရမတ်လို့ခေါ်ပါတယ်ထိုပရမတ္ထသဘောတရားတွေပေါင်းစုနေတာကိုတော့ခန္ဓာလို့ခေါ်ပါတယ်အဲ့ဒီခန္ဓာကိုတင်းကနေထိတဲ့အထက်မှာတင်းကနေနဲ့ပေါင်းစုနေတဲ့ပရမတ္ထခန္ဓာကိုယောဂီမြင်ခန္ဓာပရိစ္ဆေတဉာဏ်လို့ခေါ်ပါတယ်ခန္ဓာဆိုတာကအပေါင်းစုပရိစ္ဆေတဆိုတာကပိုင်းခြားခြားသိတာပိုင်းခြားတာဉာဏ်ဆိုတာကသိတာအဲ့ဒီလိုခန္ဓာကိုယောဂီတွေးပြီးမြင်ပြီးဆိုလို့ရှိရင်ထိုခန္ဓာထဲမှာဉာဏ်နဲ့တွင်းပြီးနှိပ်ကြည့်တဲ့အခါကျတော့ထိုပရမတ္ထဓာတ်သဘောတွေဟာလည်းပဲအေးသဘောနဲ့နှွေးသဘောမတည့်တဲ့သဘောတွေကြံသဘောနဲ့နှုသဘောမတည့်တဲ့သဘောတွေတွန်းသဘောနဲ့ကန်သဘောမတည့်တဲ့သဘောတွေဖွဲ့စည်းသဘောယူစည်းသဘောမတည့်တဲ့ဓာတ်သဘောတွေအဲ့ဒီလိုဆန်းကျင်ဘက်ဓာတ်သဘောတွေပေါင်းစုနေတဲ့အတွက်ထိုအထက်မှာမျိုးစုံပေါ်နေပါတယ်မျိုးစုံဖြစ်နေပါတယ်အဲ့လိုမျိုးစုံဖြစ်နေတာပေါ်နေတာကိုတော့ယုတ်ဖောက်ပြန်တယ်လို့ဘုရားဟောပါတယ်အများလည်းပြောနေကြပါတယ်ယုတ်လို့ပြောနေကြတယ်ဖောက်ပြန်တယ်လို့ပြောနေကြတယ်ယုတ်ဆိုတာဘယ်လိုဟာလဲဖောက်ပြန်တယ်ဘယ်လိုဟာလဲဆိုရင်ဆန်းကျင်ပဲအကြောင်းတို့ကြောင့်မျိုးစုံဖြစ်နေတာပါတစ်မျိုးတည်းတီးပြီးငြိမ်ပြီးဖြစ်နေတာမဟုတ်ပါအေးရမှနှွေးတယ်နှွေးရမှအေးတယ်ကြားရမှနှုတယ်နှုရမှကြားတယ်တွန်းရမှကန်တယ်ကန်ရမှတွန်းတယ်ဖွဲ့ရမှပြဲတယ်ပြဲရမှဖွဲ့တယ်ဒီတတ်သဘောတွေပေါင်းစုနေတော့မြင်ရတဲ့သဘောကတော့
တပြင်းတစ်ချက်တလျက်နဲ့အဲ့ဒီလိုဖောက်ပြန်နေတဲ့သဘောကိုယောဂီမြင်ရင်အဲ့ဒါရုပ်ကိုမြင်တာဖြစ်ပါတယ်ရုပ်ဆိုတာမျိုးစုံဖြစ်နေတာရုပ်ပနာဥပ္ပတ္တိယေဝရုပ်ပနာဖောက်ပြန်နေဆိုတာဥပ္ပတ္တိယေဝအမျိုးအဖုံဖြစ်ပေါ်လာခြင်းမျှတာလင်ဒီရုပ်ဖောက်ပြန်နေဆိုတာအမျိုးဖြစ်တာကိုပြောတာအမှန်လည်းပေါ်နေပါလေရုပ်ကြီးကြည့်ပါစိတ်နဲ့ဖြင်းနေငြိမ်နေတာမဟုတ်ဘူးမျိုးစုံပေါ်နေပါလေအဲ့ထိတဲ့အထက်မှာလည်းပေါ်နေပါလေအဲ့ဒါပေါ်နေတဲ့တဖြင်းနဲ့ပေါ်နေတဲ့ရုပ်ကိုယောဂီမြင်ရင်ယူပပရိစေတဉာဏ်လို့ခေါ်ပါတယ်ယူပဆိုတာကရုပ်ပရိစေတဆိုတာပိဉ္ချာဉာဏ်ဆိုတာမြင်တာသိတာအဲ့ဒီအမြင်ရရင်ယောဂီရုပ်ကိုမြင်ပြီရုပ်ကိုမြင်တဲ့အမြင်ရုပ်ကိုသိတဲ့အသိဉာဏ်ယောဂီရပြီအဲ့ဒီရုပ်ကိုသိပြီးတဲ့အခါကျတော့ယောဂီဘာသိရမလဲအဲ့ဒီဖုတ်ပြန်နေစိတ်ကနေဖြင်းနေနဲ့ဖုတ်ပြန်နေတဲ့သဘောကိုဘသူကသိနေတာလဲယောဂီရဲ့ယင်ထဲဘဝင်ထဲမနောအကြည်ကနေပြီးတော့ဆန်းလှမ်းပြီးတော့သိနေပါတယ်အဲ့ဒီသိတဲ့သဘောကိုတော့ဝိညာဉ်သာလောကဝိညာဉ်လို့ခေါ်ပါတယ်သိသဘောလေးပဲသိကမျှသဘောလေးဖြစ်ပါတယ်အဲ့ဒီသိတဲ့သဘောလေးကိုဘာလို့ခေါ်လဲနာလို့ခေါ်ပါတယ်နာဆိုတာဘာလဲသာလို့ပြောတော့ညွတ်တယ်နာမနမနာလက္ခဏာနာမနန္တရားဒီနမနာလက္ခဏာညွတ်ခြင်းလက္ခဏာသဘောလက္ခဏာရှိတယ်ညွတ်တယ်ဆိုတာဘယ်လိုလဲဗမာလိုပြောတော့ဆန်းလှမ်းသိတာပါပေါ်တဲ့နေရာမှာဆန်းလှမ်းသိနေပါတယ်အဲ့လိုပေါ်နေတဲ့အပေါ်မှာဆန်းလှမ်းပြီးတော့ရင်ထဲပွင့်တဲ့ကဆန်းလှမ်းသိနေတာကိုနာလို့ခေါ်ပါတယ်သိတဲ့သဘောကလည်းပဲဝိညာဉ်နာဝိညာဉ်နာပေါ့အမှန်သိနေပါတယ်ဖောက်ပြန်တာကတခြားပါသိတာကတခြားပါဖောက်ပြန်တာသိတာမဟုတ်ပါသိတာဖောက်ပြန်တာမဟုတ်ပါကွဲပြားသိအောင်ယောဂီကြိုးစားပါသိတာကတခြားပါမိမိရဲ့ရင်ထဲပွင့်ထဲမနှောအကြည့်မိပြီးတော့သိနေတဲ့သဘောလေးပေါ်နေပါတယ်ဖြစ်နေပါတယ်ဖောက်ပြန်တဲ့သဘောပေါ်တယ်သိတဲ့သဘောပေါ်တယ်ဖောက်ပြန်တဲ့သဘောပေါ်တယ်သိတဲ့သဘောလေးပေါ်နေပါတယ်သိတဲ့သဘောအပြင်ဖောက်ပြန်တဲ့သဘောလေးကစိတ်ကနေချင်းနေကြမ်းထမ်းဖောက်ပြန်တော့လည်းပဲမိမိရဲ့ရင်ထဲပွင့်ထဲမနှောအကြည့်မိပြီးတော့ခံစားတဲ့သဘောလေးဖြစ်နေပါတယ်ခံစားတဲ့ဆိုတာခံစားတဲ့သဘောနဲ့မခံစားတဲ့သဘောပါဖောက်ပြန်လာတဲ့သဘောကခံစားရင်လည်းခံစားမယ်မခံစားရင်လည်းမခံစားဘူးဖြစ်မှာပဲခံစားရင်လည်းပဲခံစားနေရတာပဲမခံစားရင်လည်းပဲခံစားနေရတာအဲ့ဒီခံစားနေတဲ့သဘောလေးကိုဝေဒနာလို့စာလို့ခေါ်ပါတယ်ထိုဝေဒနာလည်းပဲပေါ်လာတဲ့အပေါ်မှာဆန်းလှမ်းပြီးတော့ခံစားနေတဲ့အတွက်ကြောင့်နာဝေဒနာနာပေါ့နောက်တစ်ခုကအဲဒီဖောက်ပြန်တဲ့သဘောလေးပေါ်တိုင်းမိမိရဲ့ရင်ထဲပွင့်ထဲမနှောအကြည့်မိပြီးတော့မှတ်နေပါတယ်ဖောက်ပြန်နေအေးတယ်နှွေးတယ်တွန်းတယ်ကန်တယ်အဲ့လိုမှတ်နေတဲ့သဘောလေးရှိပါတယ်အဲ့ဒါလိုမှတ်ကများသဘောကိုတော့ပညာလို့ခေါ်ပါတယ်စာလို့ပညာဆိုတာမှတ်တံပြောပါတယ်မှတ်နေပါသူကမှတ်ကများပဲဘာမှမလုပ်တတ်ပါဘူးမှတ်တတ်တဲ့သဘောလေးပဲရှိပါတယ်အဲ့ဒီမှတ်တတ်တဲ့သဘောလေးကိုတော့ပညာထိုပညာသည်ပင်လျှင်ဆန်းလှမ်းပြီးတော့မှတ်တတ်သောကြောင့်နာနောက်တစ်ခုကဒီသိသဘောမှတ်သဘောခံစားတဲ့သဘောလေးတွေကိုထပ်ပြီးတော့သိနေအောင်မှတ်နေအောင်ခံစားနေအောင်စိတ်ဆောနေတဲ့သဘောတိတ်တွန်းနေတဲ့သဘောလေးလည်းရှိပါတယ်မနောအကြည့်ပြီးတော့တိတ်တွန်းနေတဲ့သဘောစိတ်ဆောနေတဲ့သဘောပြုပြင်နေတဲ့သဘောကိုတော့သင်္ခါရထိုသင်္ခါရဟာလည်းနာမပေါ်လာတဲ့အပေါ်မှာဆန်းလှမ်းပြီးတော့မှစိတ်ဆောတိတ်တွန်းတတ်သောကြောင့်နာလို့ခေါ်ပါတယ်အဲဒီလိုရုပ်တွေကိုယောဂီဟာထင်ရှားပိုင်းခြားပြီးတော့မြင်ပြီးရုပ်ကိုမြင်ပြီးတဲ့နောက်ပိုင်းမှာသိသဘောမှတ်သဘောခံစားသဘောတိတ်တွန်းတဲ့သဘောဆိုတဲ့နာကိုလည်းပဲယောဂီညာနဲ့ပိုင်းခြားမြင်ပြီဆိုလို့ရှိရင်
နာကိုပိုင်းခြားသိတာကတော့နာမပရိစ္ဆေဒဉာဏ်ရုပ်ကိုပိုင်းခြားသိတာကတော့ယူပပရိစ္ဆေဒဉာဏ်နှစ်ခုပေါင်းလိုက်တော့နာမရူပပရိစ္ဆေဒဉာဏ်ဖြစ်ပါတယ်နာမဆိုတာကနာရူပဆိုတာကရုပ်ပရိစ္ဆေဒဆိုတာကပိုင်းခြားတာခွဲခြားတာဉာဏ်ဆိုတာကသိတာအဲ့လိုရုပ်နဲ့နာမ်ကိုပိုင်းပိုင်းခြားခြားကွဲကွဲပြားပြားခွဲခွဲခြားခြားသိတတ်ဖို့ပဲနဲ့နာမရူပပရိစ္ဆေဒဉာဏ်ရတယ်လို့ခေါ်ပါတယ်အဲ့လိုနာမရူပပရိစ္ဆေဒဉာဏ်ရတော့ယောဂီဘာကျိုးရတယ်လဲတင်းကြိုအထာထာပြောပါတယ်နာမရူပပရိက္ခဟောဒိဋ္ဌိဝိသုဒ္ဓိနာမနာမရူပပရိက္ခဟောနာယုတ်ကိုပိုင်းခြား၍တည်ခြင်းသည်ဒိဋ္ဌိဝိသုဒ္ဓိနာမအမြင်စင်ကြယ်သည်မြည်၏ယောဂီရဲ့အမြင်ဟာစင်ကြယ်သွားပြီအမြင်မှန်သွားပြီကာမဒိဋ္ဌိဆိုတဲ့မက်ကင်လမ်းပေါ်ယောဂီရောက်ပြီဒုက္ခនិရောဓဂ ामिनी ပฏิပဒါဆိုတဲ့နိဗ္ဗာန်ရောက်ကြောင်းလမ်းကောင်းအပေါ်သို့ယောဂီရောက်သွားပြီယောဂီရောက်ရှိပါနော်အဲ့ဒါကြောင့်ကြိုးစားပါရုပ်ကိုလည်းမြင်အောင်ကြိုးစားပါနာမ်ကိုလည်းမြင်အောင်ကြိုးစားပါထိုရုပ်နာမ်ကိုပိုင်းခြားမြင်ရင်ယောဂီအနေနဲ့နာမရူပပရိစ္ဆေဒဉာဏ်ရပြီးတော့ဒိဋ္ဌိပြုတ်တယ်လို့ခေါ်ပါတယ်ဒီဒိဋ္ဌိပြုတ်တဲ့နေရာမှာလည်းပဲစာပေကကြည့်လို့ပြုတ်တဲ့အပြုတ်တရားဓမ္မနာကြလို့ပြုတ်တဲ့အပြုတ်ဆရာသမားကဟောကြားလို့ပြုတ်တဲ့အပြုတ်ဟာသင်သည့်အပြုတ်ပါမြင်သည့်အပြုတ်မဟုတ်ပါမိမိတို့ဉာဏ်ဖြင့်ပိုင်းပိုင်းခြားခြားကိုယ်တိုင်မြင်ပြီးတော့ပြုတ်တဲ့အပြုတ်မှသာလေမြင်သည့်အပြုတ်ဖြစ်ပါတယ်အခုလိုအထုံရင်အထုံနဲ့ညာနဲ့တကယ်မြင်လာရင်ယောဂီကမြင်သည့်အပြုတ်ဖြစ်ပါတယ်မြင်သည့်အပြုတ်ဟာလည်းပဲနှမျိုးရှိပါတယ်လောကီမြင်သည့်လောကုတ္တရာမြင်သည့်နှမျိုးရှိပါတယ်ဒီလောကီယုံနာတွေကိုယောဂီပိုင်းပိုင်းခြားခြားမြင်ပြီးတော့ညာနဲ့ပြည့်တဲ့အသည့်ဟာလောကီမြင်သည့်ဖြစ်ပါတယ်လောကီမြင်သည့်ကနေတဆင့်တက်ပြီးတော့လောကုတ္တရာမြင်သည့်ကြတော့မဲ့ညာဖြင့်မြင်သည့်တဲ့အသည့်ဟာလောကုတ္တရာမြင်သည့်ဖြစ်ပါတယ်အဲ့ဒါကြောင့်ခြေဥစွာတင်သည့်ဆရာသမားပြောလို့ဟောလို့သိတဲ့အသည့်စာဥပိ္ပဇာတွေကကြည်လို့သိတဲ့အသည့်တရားနာလို့သိတဲ့အသည့်တင်သည့်ကနေတဆင့်မိမိညာနဲ့မြင်သည့်ဖြစ်အောင်အထောက်အမှာကြိုးစားရမှာဖြစ်ပါတယ်ထိုမြင်သည့်ကတဆင့်လောကီမြင်သည့်ကနေပြီးလောကုတ္တရာမြင်သည့်ဖြစ်အောင်လောကုတ္တရာမြင်သည့်ရောက်အောင်ယောဂီကြိုးစားရမှာဖြစ်ပါတယ်အဲ့ဒါယခုလိုယောဂီတွေအားလုံးကိုပေါ့လေထိုင်ပုံထိုင်နည်းမြတ်စွာဘုရားဟောတဲ့ထိုင်ပုံထိုင်နည်းကစပြီးတော့သီလကိုတော့ပါပြီးသားပါအာယုန်ငြိမ်အောင်ထိန်းသိမ်းတာကသီလထိုသီလကြောင့်လည်းပဲသမာဓိဖြစ်ပါတယ်အဲ့သမာဓိကနေယခုလိုယုံနာခန္ဓာပိုင်းခြားသိအောင်ဓာတုပရိစ္ဆေဒဉာဏ်အခန္ဓာပရိစ္ဆေဒဉာဏ်ရူပပရိစ္ဆေဒဉာဏ်နာမပရိစ္ဆေဒဉာဏ်နာမရူပပရိစ္ဆေဒဉာဏ်အတိအကျရအောင်ဟုတ်လားအခုလိုပြောပြီးတော့ပြပြီးချင်းဒီယောဂီတို့မှာတန်တရားတစ်လျှောက်လုံးကဆွဲလာခဲ့တဲ့ယူလာခဲ့တဲ့အယူမှားအစွဲမှားကိုပြုတ်အောင်ဖြုတ်ပေးတာဖြစ်ပါတယ်ဒိဋ္ဌိဖြုတ်နည်းအလွယ်ဆုံးနည်းနဲ့ဟုတ်လားတကယ်လည်းရှိနေတယ်မြတ်စွာဘုရားဟောတဲ့ပါဠိတော်နဲ့လည်းကြိတ်တယ်မိမိတို့ရဲ့ခန္ဓာနဲ့ရှားကြည့်တော့တကယ်ရှိတယ်တကယ်ရှိတဲ့ကိုညာနဲ့တကယ်သိကြမယ်ဆိုလို့ရှိရင်ဒါဒိဋ္ဌိပြုတ်တာဖြစ်ပါတယ်ဒါဒိဋ္ဌိပြုတ်အောင်ဖြုတ်ပေးနေတာဖြစ်ပါတယ်အဲဒါကြောင့်ကျေးဇူးတင်ဆရာတော်ကြီးများကဒိဋ္ဌိပြင်ဖြုတ်ရမယ်ဝိပဿနာနောက်မှလုပ်ရမယ်ဒိဋ္ဌိဖြုတ်ပြီးမှဝိပဿနာလုပ်ရမယ်ဆိုတာအလွန်မှန်ပါတယ်ဒိဋ္ဌိတန်းလန်းနဲ့တော့ဝိပဿနာလုပ်လို့လည်းမရပါဘူးဘယ်လိုမှလည်းမရပါဘူးဒိဋ္ဌိဆိုတာကအမြင်မှားအယူမှားကိုဒိဋ္ဌိလို့ဆိုပါတယ်အဲ့ဒီဒိဋ္ဌိကဘယ်မှာဖြစ်တယ်လဲဒိဋ္ဌိကလည်းအမျိုးအစားအများကြီးဖြစ်ပါတယ်62မျိုးရှိပါတယ်ထို62မျိုးထဲမှာအခြေခံကပါလဲတက်ကာယဒိဋ္ဌိသတ္တရာဒိဋ္ဌိဥစ္စေတဒိဋ္ဌိစသည်နဲ့ရှိပါတက်ကာယဒိဋ္ဌိဟာအရင်ခံပါတက်ကာယဒိဋ္ဌိမှမပြုတ်ပဲနဲ့တက်ကာယဒိဋ္ဌိမှမဖြုတ်ပဲနဲ့တော့ဝိပဿနာလုပ်လို့မရပါဘူးဘာကြောင့်မရတယ်လဲတက်ကာယဆိုတာဘာလဲတက်ကာယဆိုတာယခုယောဂီတို့မြင်နေတဲ့တစစ်စစ်တဖြင်းဖြင်းနဲ့ဖောက်ပြန်နေတဲ့ရုပ်ထိုရုပ်ဒီတက်ကာယထိုဖြစ်ပေါ်လာတဲ့ရုပ်အပေါ်မှာယောဂီတို့သိနေတယ်မှတ်နေတယ်ခံစားနေတယ်တိတ်တွန်းနေတယ်ဆိုတဲ့နာမ်ထိုနာမ်တရားဟာလည်းပဲတက်ကာယပဲဖြစ်ပါတယ်ဘာကြောင့်တက်ကာယလဲတန်သောကာယောတက်ကာယောတန်သောထင်ရှားရှိသောကာယော
ရုပ်အပေါင်းနာအပေါင်းသည်တက်ကာရောတက်ကာရမည်ယခုယောဂီညာနဲ့တွေ့နေတဲ့ရုပ်ယောဂီညာနဲ့မြင်နေတဲ့နာထိုယုံနာတရားသည်တက်ကာရဖြစ်ပါတယ်တက်ကာယေဒိဋ္ဌိတက်ကာယေယခုယောဂီတို့မြင်နေရတဲ့ယုတ်တရားနံတရားအပေါ်နဲ့ဒိဋ္ဌိငါပဲသူပဲယောက်ျားပဲမိန်းမပဲဖောက်ပြန်တာငါဖောက်ပြန်တယ်သိတာငါသိတယ်သိတာငါပဲမှတ်တာငါပဲခံစားတာငါခံစားတယ်မှတ်တာဘယ်သူမှတ်လဲငါမှတ်တယ်သူမှတ်တယ်စသည်ဖြင့်ပြောလဲပြောတယ်တကယ်လဲယူထားတယ်အဲ့ဒါဒိဋ္ဌိပါအဲ့လိုတက္ကာယအပေါ်မှာဒိဋ္ဌိဆွဲငင်နေတာကိုယခုလိုယုတ်နာကိုအမှန်တည်းဒါဒိဋ္ဌိဟိုယုတ်ကိုယုတ်မှနာကိုနာမှပိန့်ချသိလိုက်တာနဲ့တပြိုင်နက်ရှေးခါတုန်းကယုတ်ကိုငါထင်တယ်ယခုကျတော့ယုတ်ဆိုတာတစ်စစ်တစ်ဖြင်းဖြင်းနဲ့ဖောက်ပြန်ပြီးတော့ဟုတ်လားသူ့သဘောနဲ့သူဖောက်ပြန်နေတဲ့သဘောပါလားသိတဲ့သဘောကလည်းပဲသူ့သဘောနဲ့သူအကြောင်းတိတ်တိတ်ဖောက်ပြန်တဲ့သဘောရူပနိတယနာမပိုတတိရုပ်ကိုမှီပြီးတော့နာနေဖြစ်လာပါတယ်လို့ဝိသုဒ္ဓိနဲ့ဆိုပါတယ်အဲ့ဒါရုပ်အကြောင်းပြုပြီးတော့သိတဲ့သဘောလေးတွေပေါ်လာတာပဲအကြောင်းကြောင့်လို့အကျိုးဖြစ်တာပဲဖြစ်ပါတယ်ငါမဟုတ်ပါအဲ့လိုအကြောင်းတရားတွေပေါ်လာတော့ခံစားတဲ့သဘောလေးတွေပေါ်လာတယ်မှတ်တဲ့သဘောလေးတွေပေါ်လာတယ်တိတ်တွန်းတဲ့သဘောလေးတွေပေါ်လာတယ်အကြောင်းကြောင့်အကျိုးဖြစ်တာလည်းဖြစ်ပါလားငါဆိုတာမရှိပါလားလို့ယောဂီရဲ့အတိထဲမှာပြုတ်သွားတာကိုပင်လင်ဒိဋ္ဌိပြုတ်တယ်လို့ခေါ်တာဖြစ်ပါတယ်အဲ့ဒီလိုဒိဋ္ဌိပြုတ်ပြီးတော့မှရုပ်ကိုရုပ်မှန်းနာကိုနာမှန်းပိုင်းခြားသိမှသာလျှင်ထိုရုပ်တရားနာတရားတွေရဲ့ဖြစ်သဘောပြက်သဘောကိုသိမှမြင်မှဖြစ်ပါတယ်ထိုရုပ်တရားနာတရားတွေရဲ့ဖြစ်သဘောပြက်သဘောကိုမြင်တာကိုပင်လင်ဝိပဿနာလို့ခေါ်တာဖြစ်ပါတယ်ဝိပဿနာဆိုတာဘာလဲအနိစ္စတိဝိဝိဒေနာကာရိဏပတ္တိတိဝိပဿနာအနိစ္စတိဝိဝိဒေနာကာရိဏအနိစ္စစသောအချင်းရာအဖြစ်ဝါအနိစ္စဒုက္ခအနတ္တအတုပအချင်းရာအဖြစ်ပတ္တိမြင်တတ်၏ရှုတတ်၏ဣတိထိုကြောင့်ဝိပဿနာအဲ့တော့မြင်လိုက်တဲ့အခါမှာရုပ်ကိုမြင်ရင်လည်းပဲမမြဲတာမြင်ရမယ်ဖြစ်ခြင်းပြည့်ခြင်းအမြဲနှိမ့်ဆက်နေလို့ဆင်းရဲတာမြင်ရမယ်သူ့သဘောနဲ့သူဖြစ်နေလို့အစိုးမရတဲ့အနတ္တသဘောမြင်ရမယ်တာယာစရာနှစ်သက်စရာဆွဲတင်စရာဘာမှမရှိဘူးအဲ့ဒါကြောင့်အတုပလို့လည်းမြင်ရမယ်အဲ့ဒီလိုမြင်တဲ့အမြင်ကိုပဲဝိပဿနာအမြင်လို့ခေါ်တာဖြစ်ပါတယ်အဲ့ဒါယောဂီဟာရုပ်မှမမြင်ပဲနဲ့ရုပ်ဖြစ်ဖြစ်ကိုယောဂီမမြင်နိုင်ပါအဲ့ဒါကြောင့်ရှင်းဥစွာရုပ်ကိုမြင်ရပါမယ်ရုပ်ကိုမြင်မှသာလဲရုပ်ရဲ့ဖြစ်တာမြင်မယ်ပြက်တာမြင်မယ်ချုပ်တာမြင်မယ်မရှိတာမြင်မယ်ရှင်းဥစွာနာကိုမြင်ရပါမယ်ထိုနာကိုမြင်မှသာလဲနာရဲ့ဖြစ်တာမြင်မယ်ပြက်တာမြင်မယ်ချုပ်တာမြင်မယ်နာကိုမမြင်ပဲနာရဲ့ဖြစ်တာပြက်တာမမြင်နိုင်ပါအဲ့ဒါကြောင့်ရှင်းဥစွာဒိဋ္ဌိဖြုံးမှသာလဲဒိဋ္ဌိပြုတ်မှသာလဲဝိပဿနာဖြစ်နိုင်တယ်ဝိပဿနာရှုလို့ရတယ်ဆိုတာဒါပြောတာဖြစ်ပါတယ်အဲဒါကြောင့်ဒိဋ္ဌိဖြုတ်တဲ့နေရာမှာလည်းပဲခန္ဓာနီးအာယတနာနီးဓာတ်နီးပฏิစ္ဆသမုပ္ပါနီးရဲ့လို့နီးအမျိုးမျိုးရှိတဲ့နေရာမှာဒီကနေ့ဓမ္မပိဋကမှာလာအထုတ်ကြတဲ့ယောဂီတွေအနေနဲ့ဖြုတ်တဲ့အဖြုတ်ကတော့လွယ်ကူပါတယ်ထင်ထင်ရှားရှားလေးရှိနေပါတယ်မိမိခန္ဓာထဲမှာအများအားလေးဖြစ်နေပါတယ်ခန္ဓာနီးနဲ့ဖြုတ်တယ်လို့ပြောရင်လည်းရပါဓာတ်6ပါးနည်းနဲ့ဖြုတ်တယ်လို့ပြောရင်လည်းရပါတယ်ဟုတ်တကယ်ပြုတ်ဖို့အရေးကြီးပါတယ်အဲ့ဒါယောဂီရုပ်ကိုလည်းပဲရုပ်ကိုတကယ်ပိုင်ပိုင်နေယောဂီမြင်ပြီနာကိုလည်းပဲပိုင်ပိုင်နေသိပြီဆိုလို့ရှိရင်တဆင့်တက်ပြီးတော့ရုပ်ကိုလည်းအမြဲတမ်းကြည့်ပါသုံးသပ်ကြည့်ပါဆင်ခြင်ကြည့်ပါအဲ့ဒီရုပ်ကိုတီးပြီးတော့ရုပ်ကိုညံဖြင့်အဖန်ဖန်သုံးသပ်နေတာကိုတော့တမ္မတနာလို့ခေါ်ပါတယ်သိနေမြင်နေတာကတော့ညာလို့ခေါ်ပါတယ်အဲ့ဒီတမ္မတနာညာနဲ့သုံးသက်ကြည့်တဲ့အခါကျတော့စိတ်ကနေဖြင်းကနေဖြစ်လာတဲ့သဘောပေါ်လာတဲ့သဘောတွေဟာလည်းပဲဖြစ်ရမှတီးရမှပြက်ရမှချုပ်ပြီးတော့မရှိနေတာတွေပါလားစိတ်ကနေဖြစ်လာရင်ကြောက်သွားရင်ပေါ်လာရင်ကြောက်သွားရင်ပေါ်လာရင်ကြောက်သွားရင်ဖြစ်လာရင်ပြက်သွားရင်ဖြစ်လာရင်ပြက်သွားရင်တစ်ဖြစ်သေးဖြစ်ပြီးတော့တစ်ပြက်သေးပြက်နေတာကိုယောဂီညာနဲ့မြင်နာဖြစ်တာမြင်တာကိုတော့ဥဒယပြက်တာမြင်တာတော့ဒါကိုတော့ဝိယဆိုတော့ဥဒယပယညာယောဂီရတာဖြစ်ပါတယ်
မြင်အောင်ကြည့်ပါမြင်အောင်ကြိုးစားပါမြင်အောင်အထုတ်ပါမြင်အောင်သုံးသပ်ပါတမတနာဉာဏ်ဖြင့်သုံးသပ်တဲ့အခါကျတော့ဥဒယပြဉာဏ်စိတ်လာတာဖြစ်ပါတယ်ပေါ်လာလေးမြင်အောင်ကြည့်ပါသင်္ကရတရားမှန်ရင်အဖြစ်အပျက်လက္ခဏာရှိပါဖြစ်ပျက်လက္ခဏာမပါရင်ဒါသင်္ကရတရားမစစ်ပါအဲဒါကြောင့်ထုတ်ပြန်တယ်အမျိုးမျိုးပေါ်လာတဲ့သဘောလေးညာနဲ့ကြည့်ပါတပေါ်တဲ့ပေါ်တစ်ဖြစ်တဲ့ဖြစ်ပြီးတစ်ပြက်တဲ့ပြက်နေတာယောဂီတွေ့ရပါလိမ့်မယ်တွေ့အောင်ကြိုးစားပါအကြောင်းတိတ်တိတ်ပြစ္ဆုတ်ပါမှာထိနေတဲ့အထက်မှာအကြောင်းတိတ်တိတ်ပေါ်နေပါတယ်သူပေါ်လာတဲ့သဘောတွေလည်းရိတ်ခနဲ့ဖြစ်ခနဲ့ဆိုတော့တစ်ပြက်တဲ့ပြက်နေပါတယ်ပြက်တာလည်းဖြစ်တာလည်းမြင်အောင်ကြည့်ပါပြက်တာလည်းမြင်အောင်ကြည့်ပါအခေအတန်တည်နေတဲ့သဘောလေးပြောင်းသွားတာကိုလည်းမြင်အောင်ကြည့်ပါအဲလိုရုပ်တရားရဲ့ဖြစ်တဲ့သဘောပြက်တဲ့သဘောကိုမြင်သူရုပ်ကိုအကြောင်းပြုပြီးတော့တည်နေတဲ့သဘောကိုလည်းပဲမိမိရဲ့ရင်အတွင်းပုံရင်အတွင်းမှာတတိကိုကပ်ပြီးတော့ရှုကြည့်ပါသိတဲ့သဘောလည်းပဲတတိဖြစ်ရမှာတီးရမှာပြက်ရမှာချုပ်ပြီးတော့မရှိနေတာယောဂီတွေ့ရပါလိမ့်မယ်တတိပါတီလိမ့်မရှိလိမ့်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 တီနေတာကဝိညာဉ်မရှိနေတာအနိစ္စဝိညာဉ်အနိစ္စဆိုတာတခြားမဟုတ်ပါတီးပြီးတော့မရှိနေတာကိုပြောတာဖြစ်ပါတယ်ယောဂီညာနဲ့မြင်အောင်ကြည့်ပါဝိညာဉ်မြင်မှဝိညာဉ်ရဲ့ဖြစ်တာမြင်မယ်ဝိညာဉ်ရဲ့ပြက်တာမြင်မယ်ဝိညာဉ်ရဲ့ချုပ်တာမြင်မယ်ထို့အတူပဲခံစားတဲ့သဘောမခံစားတဲ့သဘောမိမိရဲ့ရင်ထဲမှာဖြစ်ပေါ်လာတဲ့ဝေဒနာကိုမြင်အောင်ကြည့်ပါဝေဒနာရဲ့ဖြစ်တာကိုမြင်အောင်ကြည့်ပါဝေဒနာရဲ့ပြက်တာကိုမြင်အောင်ကြည့်ပါဝေဒနာချုပ်တာမြင်အောင်ကြည့်ပါခံစားတဲ့သဘောလည်းမမြဲပါခံစားတဲ့သဘောလည်းပေါ်လာလိမ့်ကြောက်သွားလိမ့်ပေါ်လာလိမ့်ကြောက်သွားလိမ့်ဖြစ်လာလိမ့်ပြက်သွားလိမ့်ဖြစ်လာလိမ့်ပြက်သွားလိမ့်နဲ့မခံစားတဲ့သဘောလည်းထို့အတူပဲယောဂီယခုလောက်ဆိုရင်တော်တော်လေးမခံစားတဲ့သဘောတွေပေါ်နေပြီနာတိပြားထိတဲ့အထက်မှာဖြစ်စေအောက်ကနေပြီးတော့မိမိတို့ထိုင်နေတဲ့ထိတဲ့အထက်မှာဖြစ်စေမခံစားတဲ့သဘောလေးတွေဟာမခံမရနိုင်တော့အောင်လည်းပဲယောဂီတွေ့တတ်ပါတယ်အဲ့ဒါမခံစားတဲ့သဘောလေးဟာလည်းပဲမခံစားတာဘာကြောင့်လဲကြမ်းတမ်းဖောက်ပြန်လာလို့အဲ့ဒီဖောက်ပြန်တာအကြောင်းပြုပြီးတော့မိမိတို့ရဲ့ဘဝင်တဲ့ရင်ထဲမှာမခံစားတဲ့သဘောလေးခံစားနေရတဲ့ဝေဒနာလေးကိုလည်းပဲတတိကပြီးတော့ကြည့်ပါသူမခံစားမှုကိုခံစားနေတဲ့ဝေဒနာလည်းပဲမမြဲပါပေါ်ပြီးတော့ပျောက်နေတာဖြစ်ပါတယ်အဲဝေဒနာဖြစ်တာကိုမြင်အောင်ကြည့်ပါဝေဒနာပြတ်တာကိုမြင်အောင်ကြည့်ပါဝေဒနာချုပ်တာကိုမြင်အောင်ကြည့်ပါဝေဒနာမြင်မှဝေဒနာဖြစ်တာမြင်မယ်ပြတ်တာမြင်မယ်ချုပ်တာမြင်မယ်မမြဲတာမြင်မယ်ဖြစ်ခြင်းနဲ့အမြဲနှိမ့်ဆက်နေလို့ဆင်းရဲတာမြင်မယ်သူဘာသာသူဖြစ်သူဘာသာတည်သူဘာသာသူပြတ်သူဟာသူဖြစ်သူဟာသူတည်သူဟာသူပြတ်နေသူသဘောနဲ့သူဖြစ်နေတာပဲအစိုးရတော့လေအစိုးမရအနှစ်သာရမရှိတဲ့အနတ္တသဘောတွေကိုလည်းယောဂီမြင်ပါမယ်တစ်ဖြစ်တဲ့ပြက်ပြက်နေတော့ဘယ်မှာတာယာပွဲရှိတော့မလဲအဲ့လိုတာယာပွဲမရှိတဲ့အတုပသဘောကိုလည်းပဲယောဂီမြင်မှာဖြစ်ပါတယ်အဲ့ဒါဝေဒနာကြည့်လည်းပဲထို့အတူပဲမှတ်တဲ့သဘောကိုကြည့်ပြန်တော့လည်းပဲတမပြီးတမမှတ်နေတာဖြစ်ပါတယ်သူမှတ်တဲ့သဘောလေးနဲ့ဖြစ်တာမြင်အောင်ကြည့်ပြက်တာမြင်အောင်ကြည့်ချုပ်တာမြင်အောင်ကြည့်မရှိတာမြင်အောင်ကြည့်မရှိနေတာမြင်နေအနိစ္စမြင်နေတာဖြစ်ပါတယ်အနိစ္စဆိုတာဟုတ်တော်အဘာဝထေနဖြစ်ပေါ်လာပြီးတော့မရှိနေတာအနိစ္စပါစာပင်နဲ့လည်းအလွန်ကြိုက်ပါတယ်အဲ့ဒီမရှိတာမြင်မှအနိစ္စရှိတာမြင်နေပဲအနိစ္စဖြစ်မလဲအဲ့ဒါကြောင့်မရှိတာမြင်အောင်ကြည့်ပါဖြစ်ပေါ်ပြီးတဲ့နောက်ရုပ်ခနဲ့ဖြတ်ခနဲ့တခါလေးတစ်ပြက်တဲ့ပြက်နေတာကိုရုပ်မြင်အောင်ကြည့်ပါတင်ညာကိုမြင်ရင်တင်ညာရဲ့ဖြစ်တာမြင်မယ်တင်ညာရဲ့ပြက်တာမြင်မယ်ချုပ်တာမြင်မယ်မမြဲတာမြင်မယ်ဆင်းရဲတာမြင်မယ်သူ့ဘာသာသူမှတ်ပြီးတော့သူ့ဘာသာသူပြက်သွားတာပဲအဲ့ဒါကြောင့်အစိုးမရတဲ့အနတ္တသဘောကိုယောဂီမြင်မယ်ဖြစ်ပြီးပြက်နေတော့ဘယ်အနှစ်သာရရှိပါမလဲအနှစ်သာရရှာလို့မရပါအနတ္တသဘောကိုမြင်မယ်
ဖြစ်ပြီးပြက်နေတဲ့အတွက်ကြောင့်ตายာပွဲတမ်းမဲ့ဆရာตายာဆရာနှစ်သက်ဆရာမရှိတဲ့အတုပကိုမြင်မယ်တိတ်တွန်းနေတဲ့သဘောလည်းတိတ်တွန်းပြီးတိတ်တွန်းတိတ်တွန်းပြီးတိတ်တွန်းတိတ်တွန်းတဲ့သဘောလည်းဖြစ်ရမှာတီးရမှာပြက်ရမှာချုပ်ပြီးတော့မရှိနေတာတွေပဲယောဂီညာနဲ့မြင်အောင်ကြည့်ပါသင်္ခါရမြင်မှာသင်္ခါရရဲ့ဖြစ်တာမြင်မယ်ပြက်တာမြင်မယ်ချုပ်တာမြင်မယ်မမြဲတာမြင်မယ်ဖြစ်ချင်းပြက်ချင်းဒီအငြင်းတာနှိမ့်ဆက်ခံရလို့ဆင်းရဲတဲ့သဘောကိုမြင်မယ်သူဘာသာသူအကြောင်းအလျော်စွာဖြစ်သူဘာသာသူတီးသူဘာသာသူပြက်ဘာမှအစိုးမရအလိုတို့မလဲအကျိတ်တို့မပါအနှစ်သာရရှာမရတဲ့အတွက်ကြောင့်အနတ္တသဘောယောဂီမြင်မယ်ထိုသင်္ခါရသဘောတရားတွေဟာလည်းပဲဘယ်မှာตายာပဲရှိပါမလဲဖြစ်ပြီးတော့ပြက်နေတာပဲရှိတာဘယ်မှာตายာပဲရှိပါမလဲအဲဒါကြောင့်ဖြစ်တာနဲ့ပြက်တာကိုမြင်ခြင်းမမြဲတာမြင်တယ်ဆင်းရဲတာမြင်တယ်အစိုးမရတာမြင်တယ်မတင့်တယ်တဲ့သဘောအတုပါကိုမြင်တယ်ဒီတရားတွေကိုပဲယုတ်တရားနာများယုတ်ကိုရှုလိုက်နာကိုရှုလိုက်ယုတ်တရားနာတရားတွေဖြစ်သဘောပြက်သဘောကိုပဲအမြဲတမ်းရှုပြီးတော့မြင်နေခြင်းတွေဝိပဿနာအမြင်မှာစောစောတုန်းကပြောခဲ့တဲ့သမာဝါယမသမာတိသမာသမာတိဆိုတဲ့မဂ္ဂင်၅ပါးနဲ့ပြည့်စုံတဲ့အပြင်ယခုလိုယုံနာခွဲခြားပြီးတော့ယုံနာရဲ့ဖြစ်တာပြက်တာမြင်နာပြီးသမာဓိဋ္ဌိအမြင်ပညာမဂ္ဂင်ဖြစ်ပါတယ်ဒီတရားတွေအပေါ်မှာအာယုန်တွေကိုတင်ပေးတာကသမာသင်္ကပ္ပဆိုတော့သမာဓိဋ္ဌိသမာသင်္ကပ္ပသမာဝါယမသမာတိသမာသမာဓိဆိုတဲ့မဂ္ဂင်၅ပါးနဲ့ယောဂီပွားများနေတာအထုတ်နေတာဖြစ်ပါတယ်ပြင်စင်ကိကမဲ့လို့လဲခေါ်တယ်ပုဗ္ဗဘာကမဲ့လို့လဲခေါ်တယ်လောကုတ္တရာမဲ့မစိတ်ခင်ရှေးဥစွာအထုတ်ရမယ်လောကီမေတ္တရားဖြစ်ပါတယ်ဒီလောကီမဲ့ကိုပွားများခြင်းအထုတ်ရင်းနဲ့ယောဂီရဲ့ဉာဏ်ပါရမီကံအားလျော်စွာကျင့်တန်တဲ့ဝိပဿနာဉာဏ်ကနေပြီးတော့လောကုတ္တရာဖြစ်တဲ့ဝိပဿနာမဲ့ဉာဏ်တို့ဆက်ရောက်သွားမှာဖြစ်ပါတယ်မိမိတို့အထုတ်တဲ့တရားသည်မြတ်စွာဘုရားဟောတဲ့သတိပဋ္ဌာန်တုတ်ပါဠိတော်ဓမ္မစကြာပါဠိတော်ထိုပါဠိတော်နဲ့လည်းကြိတ်ပါတယ်ဘာမှတန်လျာရှိကြမဟုတ်ပါတကယ်လည်းပဲကိုယ်တရားအပြင်လည်းပဲတကယ်ကြီးတကယ်ရှိနေပါတယ်အဲဒါကြောင့်ဘာမှတန်လျာမရှိပဲနဲ့ယောဂီတွေဟာနေညာမယုတ်ဒီအတိုင်းကြိုးစားအထုတ်သွားမယ်ဆိုလို့ရှိရင်မိမိတို့ရခြင်းရောက်ခြင်းနေတဲ့ဟုတ်လားအပယ်လေးပါးကလွတ်ပြီးတော့မှမဉ္ဇဉ်ဖုန်ညာနိဗ္ဗာန်ကိုတော့ယောဂီတို့စိတ်ကြမှာရောက်ကြမှာဧကံဖြစ်ပါတယ်အဲဒါကြောင့်နေညာမယုတ်ယောဂီများကြိုးစားအထုတ်ကြပါယုတ်ဒီသဘာဝယုတ်ဒီနဲ့မပြည့်စုံရင်အများကလက်မခံပါအဲဒါကြောင့်မြတ်စွာဘုရားဟောတဲ့ပါဠိတော်တွေလည်းထုတ်ဖော်ပြီးတော့သူတို့ပါဠိတော်နဲ့လည်းပဲမိမိတို့လုပ်နေတဲ့အလုပ်ဒီကိုက်နေပါတယ်ဘာမှတန်တရားရှိစရာမဟုတ်ပါတကယ်ကိုယ်ထဲမှာညာနဲ့မြင်အောင်ကြည့်မိပြန်တော့လည်းပဲဒီအတိုင်းမှာတကယ်ရှိနေပါတယ်ယောဂီမမြင်သေးရင်မြင်အောင်ပဲကြိုးစားအထုတ်ဖို့ပဲရှိပါတယ်အဲဒါကြောင့်အားလုံးပဲကြိုးစားအထုတ်နိုင်ကြပါစေတဏှာကြီးလည်းကြည်တော်ပြီဖြစ်ပါတယ်